ပြည်ထောင်ခွင့်များအခု2015ရွေးကောက်ပွဲနီးလာတဲ့အချိန်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကတိုင်းရင်းသားဒေသတွေကိုစီရင်ဆင်ပါတယ်အဲ့ဒီခါမှာတိုင်းရင်းသားတချို့စီကအသံတွေဗာကြလာရလဲဆိုတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကတော့သူတို့ကြိုးဆိုပါတယ်အားပေးပါတယ်ဒါပေမဲ့တိုင်းရင်းသားဒေသတွေမှာလာပြီးသူတို့ပါတီနဲ့ရှင်းပြီးရွေးခံမဲ့ကိစ္စကိုတော့နည်းနည်းသူတို့ကိုဦးစားပေးသင့်တယ်ဆိုတဲ့သဘောမျိုးပြောကြပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးဦးရထွန်းရဲ့အမြင်ကိုပထမဆုံးပြောပြပါခင်ဗျာဒီကနော်ရဲ့အမြင်ကတော့အဲ့လိုဦးစားပေးတာဒါမှမဟုတ်ရှောင်ပေးတာဆိုတဲ့ဟာကတော့ဟိုနှစ်ပါတီချင်းရဲ့ဒီသဘောထားနဲ့ပဲခိုင်တာပေါ့လေဒါပေမဲ့ဒီမိုကရေစီစနစ်မှာကတော့ဒီလိုပဲပြန်ကြမှာပဲအတူကဘယ်ပါတီကဘယ်ပုဂ္ဂိုလ်ကဒီလိုလူအကျိုးစီးပွားကိုတကယ်ထောင်ရနိုင်တယ်လဲတကယ်ကိုစားပြုနိုင်တယ်လဲဆိုတာကတော့ဒီအလုံးနဲ့တက်တည်ပြကြရမှာပေါ့လေအဲ့ကြောင့်မလို့ဒီလိုပြန်ချင်းအတွက်ကိုကျွန်တော်အနေနဲ့တူချင်းသဘောထားအရပြောမယ်ဆိုတော့ဘာမှကျွန်တော်စဉ်းစားချက်မရှိပါဘူး။ဒါပေမဲ့ဦးရထွန်းတို့ရဲ့ပါတီတို့ဘိုးတို့ကနိုင်ငံရဲ့ရခိုင် ALG တို့ SNL တို့အဲ့လိုပါတီတွေကတော့တိုင်းရင်းသားဒေသမှာဘယ်သူရှင်လာလာခင်ဗျားတို့ပါတီတွေကအနိုင်ရနေတယ်ပေါ့ထိတ်ဆုံးကနေပြီးတော့ဆိုတဲ့သဘောမျိုးတော့ဒါနားလည်နိုင်ပါတယ်ဒါပေမဲ့အခုစိုးရင်လည်းလို့ပြောတယ်တိုင်းရင်းသားတချို့ကသူတို့ကပါတီငယ်တွေဖြစ်တယ်ဖွဲ့စားပါတီတွေဖြစ်တယ်အဲ့ဒါကြောင့်သူတို့ဟာသူတို့အင်အားကိုသူတို့စိတ်မချလို့အဲ့လိုစိုးရင်စိတ်နဲ့ပြောလို့ထင်ပါတယ်အဲ့ဒီကိစ္စကိုဘယ်လောက်စာနာနိုင်ပါလဲခင်ဗျာကျွန်တော်အခုပြောတဲ့သဘောထားတွေကတော့ကျွန်တော်တဦးချင်းရဲ့သဘောထားတွေပဲရှိမှာပေါ့လေကျွန်တော်ကတော့ဒီမိုကရေစီကိုယုံကြည်တယ်ဒီမိုကရေစီကိုယုံကြည်တယ်ကျွန်တော်တို့စစ်တော်ကိုယ်စားလှယ်တွေဓမ္မမဟုတ်ပြည်သူကိုယ်စားလှယ်ဆိုတာတွေကပြည်သူလူထုအကျိုးစီးပွားကိုကျွန်တော်တို့ဒီဆောင်ရွက်ပေးဖို့တာဝန်ရှိတယ်အဲ့တော့ဆိုင်ဆိုင်မှုဆိုတာဒီမိုကရေစီနဲ့မှာအဲ့ဒါမှတ်ချက်တစ်ခုပဲလေအဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုပြိုင်ဆိုင်တာကိုတားတယ်ဓမ္မမဟုတ်မပြိုင်ပါနဲ့လို့စိုးရိမ်နေဆိုတာကအဲဒီမိုကရေစီမခံဘူးလို့ကျွန်တော်ကယူဆတယ်။ဒါပြန်ရမှာပဲ။အဲ့တော့ဘသူကပြည်သူလူထုကိုတကယ်ကိုစားပြုတယ်လဲ၊တကယ်ဆောင်ရွက်ပေးနိုင်တယ်လဲဆိုတာကလည်းဒါကျွန်တော်တို့ကကာလတစ်ခုဖြတ်တန်းပြီးမှသိမှာ။အဲ့တော့တိုင်းရင်းသားပါတီလို့နာမည်ခံထားပေမဲ့လို့လည်းတိုင်းရင်းသားတွေရဲ့အကျိုးစီးပွားကိုတကယ်ကိုစားပြုတဲ့ပါတီ၊တကယ်ကိုစားပြုတဲ့သူဖြစ်ချင်မှလည်းဖြစ်မှာပေါ့။ဒီ NLD ပါတီကလည်းတိုင်းရင်းသားတွေကိုကိုစားပြုပါတယ်လို့သူပြောပေမဲ့လည်းတကယ်လက်တွေ့မှာတိုင်းရင်းသားတွေရဲ့အကျိုးစီးပွားဒီတိုင်းရင်းသားတွေရဲ့ဓာတ်တူအခွင့်ရေးရဖို့ဆိုတဲ့ဟာတွေကိုဖောင်းဆောင်နိုင်တဲ့ပါတီဖြစ်ချင်မှလည်းဖြစ်မှာပေါ့အဲ့တော့ဆိုလိုချင်တာကတော့ကျွန်တော်ပြောချင်တာကရှင်ပြန်ပြီးတော့လက်တွေ့လုပ်တဲ့ဖြစ်စဉ်တစ်ခုဖြတ်တန်းပြီးမှသာလဲဒါကိုသိနိုင်မှာဖြစ်တဲ့အတွက်ကြောင့်မလို့ရှင်ပြန်တာကိုကျွန်တော်တော့ဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်ကျွန်တော်တော့ဒီထိုင်ကျင်တာကန့်ကွက်တာဆိုရင်တာကျွန်တော်မရှိဘူးအဲ့တော့တိုင်းရင်းသားပါတီတွေကလိုလားကြတယ်စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုထူထောင်ရေးဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာတိုင်းရင်းသားရေးကိစ္စမှာတိုင်းရင်းသားပါတီတွေအထူးသဖြင့်ဦးရထွန်းတို့ပါတီရဲ့ခံယူချက်နဲ့တိုင်းရင်းသားအရေးမှာဒန်းလူရှိတယ်လို့ယူဆပါလားခင်ဗျာအဲ့ဒါနဲ့ပတ်သက်ပြီးပြောမယ်ဆိုရင်တော့ NLD ပါတီကအခုတိုင်းရင်းသားတွေအာရုံစိုက်နေတဲ့ကျွန်တော်တို့နိုင်ငံကိုဖက်ဒရယ်စနစ်ပြည်ပအောင်ဖက်ဒရယ်စနစ်ပြည်ပြင်အောင်သွားဖို့ဆိုတော့စိတ်ဝင်စားမှုမျိုးအဲဒီအားနည်းနေတာတော့သိရတယ်သူတို့ဒီဟာနဲ့ပတ်သက်လို့စိတ်ပြီးတော့ဒီသူတို့ရဲ့ပါတီ policy တွေမှာအခြားပြတာတွေတော့၎င်းဒေါန်ဆန်းစုကြည်ရဲ့မိန့်ခွန်းတွေမှာလည်း၎င်းမတွေ့ရဘူးအဲ့ဒါကိုထောက်ချီရှိခြင်းအားဖြင့်ကတော့အဲတိုင်းရင်းသားတွေရဲ့ဓာတ်တူခွင့်ရေးဖက်ဒရယ်ဆိုတာပါဖက်ဒရယ်စနစ်ဆိုတာပါဆိုတာကိုသူတို့ဒီနားလည်မှုအားနည်းတာတော့၎င်းဒါမှမဟုတ်စိတ်ဝင်စားမှုအားနည်းတာတော့၎င်းကျွန်တော်တရိထားမိပါတယ်ဟုတ်ကဲ့ဆီမတော်နန်းခင်ထွေးမြေသဘောထားကိုလည်းသိကြည့်ပါတယ်တိုင်းရင်းသားတွေဘက်ကစွင့်စိတ်ရှိကြပါတယ်ဒေသခံတိုင်းရင်းသားပါတီတချို့ပေါ့လေဆီမကိုယ်တိုင်တိုင်းရင်းသူတယောက်လည်းဖြစ်တယ် NLD မှာပါဝင်လှုပ်ရှားနေတယ်ဆိုတော့အဲ့ဒီတိုင်းရင်းသားတွေဘက်ကစွင့်မှုကိုဆီမအနေနဲ့ဘယ်လိုသဘောထားပါသလဲသူတို့ရဲ့စွင့်မှုကိုနားလည်နိုင်ပါသလားဘာကြောင့်ဖြစ်ကြတယ်ထင်ပါသလဲဒါကတမားကနားလည်ပြီးနိုင်ပြီလူတင်ပြတော့မရှိဘူး။ဒါလို့လည်းဆိုတော့ကျမတို့မြန်မာဒီမိုကရေစီကပြည်ထောင်စုကတိုင်းရင်းသားတွေရဲ့အရေးကိုစဉ်းစားလာတာ။စဉ်းစားလာတဲ့အတွက်အခုမှမဟုတ်ပါဘူး။ကျမတို့မြန်မာဒီမိုကရေစီဖွဲ့ချုပ်ရဲ့တိုင်းရင်းသားသဘောထားချစ်တဲ့သဘောထားတွေကိုကျမယုံကြည်လို့တိုင်းရင်းသားတွေမှာထားတဲ့ကျမတို့ရဲ့ကောင်းဆောင်ရဲ့သဘောထားကိုလည်း
ဒီတရားမကျွန်တော်လည်းသင်တာတော့ဒီအတွက်သိပြီးတော့တိုင်းသားတွေအစိုးရကြီးဆရာမလို့ဘူးလို့ဘာလို့ကျွန်မကအသေးသေးမှတဲ့တဲ့မှုတွေလောက်ကိုင်းနေတဲ့လူကြောက်နေနေတော့ဒီလိုပဲပြောချင်ပါဆိုတော့တိုင်းရင်းသားတွေရဲ့ရေကောက်ပွဲမဲနိုင်အဆုံးပြင်တိုင်းရင်းသားတွေလူကျင်တဲ့နိုင်ငံရေးဆန္ဒပြဝရေးကိစ္စဟာလည်းပဲဒီနေရာမှာအရေးကြီးတယ်ထင်ပါတယ်အခုတိုင်းရင်းသားတွေတောင်းဆိုတာစစ်မှန်သောဖက်ဒရယ်ပြည်ထောင်စုဖွဲ့စည်းရေးကိုပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရရှိရေးစတာတွေပြောနေကြပါတယ်ဆိုတော့တိုင်းရင်းသားတွေရဲ့ဒီဆန္ဒအပေါ်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့သဘောထားကဘယ်လိုရှိပါလဲခင်ဗျာမှပြောတာမဟုတ်ပါဘူးကျွန်တော်တို့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ရဲ့မင်းတို့ဆိုဟိုးဆိုင်ကြီးတဲ့ကွာဒီကျွန်တော်တို့ကတိုင်းရင်းသားဒီတော့သူစစ်စစ်မူဆိုတော့နော်ဖက်ဒရယ်ကျမတို့ဟိုရင်လည်းပြောခဲ့တာပါဒီတိုင်းရင်းသားတွေလိုအပ်တဲ့ဟိုဒီဘောနော်ဖက်ဒရယ်တောင်းဆိုတဲ့နော်ကိုပိုင်ပြတ်တန်းခွင့်နဲ့ဘာလို့တောင်းဆိုထားတဲ့ဟာတွေကဟိုရင်တော့အမေဇီယောထားမှလုပ်ပြီးအစည်းအဝေးမှာကျွန်တော်တို့ကနေပြတ်တန်းခွင့်ဆိုတဲ့ဆက်ကျမတို့တော့အောင်စားစစ်ရဲ့အစ်ကဲကကြောင်ကြောင်တင်းတင်းထောက်ခံပြီးတော့ဆွေးနွေးခဲ့တာပါဦးစန်းညွန်ခင်ဗျာတော်နန်းကင်ထွေးမြင့်ကပြောပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အစကတည်းကဖက်ဒရယ်ပြည်ထောင်စုစစ်စစ်မှုကိုလက်ခံခဲ့တယ်လို့ပြောပါတယ်ဆိုတော့အဲ့ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလက်ခံထားတဲ့ဖက်ဒရယ်မှုစစ်စစ်ဟာတိုင်းသားတွေရဲ့လူအချင်းနဲ့ထပ်တူကြတယ်လို့ပြောနိုင်ပါလားခင်ဗျာတကယ်လို့ကဗျာသူပြောသလိုဖက်ဒရယ်စစ်စစ်မှုကိုလက်ခံခဲ့တယ်ဆိုတော့ကျွန်တော်တို့ခုပါလာကိုတော့မှကိုပါဒီပါပေါ်ဆိုင်နာပါဒီတူရောပြတော့မလို့တော့ပါဘူးအဲ့တဲ့ဟိုကကျွန်တော်ခြေစုံပြည့်ဝသွားမှာပါအဲ့တော့အခုဘယ်အချက်ကိုမေကွန်ထုတ်လို့ပါလဲသူတို့ပြောတဲ့ Federal System မူဟာတိုင်းသားရဲ့လူကျင်တဲ့ဟာနဲ့အဝင်ငွေကြမဖြစ်ဘူးဆိုရင်အရှင်းအရှင်းဆုံးပြောရလို့ရှိရင်ကကျွန်တော်အမေကဒီမျိုးကြီးပြောကြတာကျွန်တော်တို့ကမိတ်ဆွေအရင်းနေပါအရင်းခေါက်ခေါက်နေပါအဲအမြဲတမ်းလည်းပဲဆက်တွေ့နေကြတာပါအဲ့ဒီမဲ့ကျွန်တော်ဆွေးနွေးထားတာလည်းတရားထားမှမရှိခဲ့ဘူး။ပြန်တော့ပြောမယ်ဆိုတော့ဒီအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကဒီ commitment ရှိမဲ့ဒီစားရီမှလည်းရှောင်လွဲခဲ့တယ်ကြာ။တိုင်းကနေတကတော့ commitment ဖြစ်စီခြင်းနဲ့ commitment တစ်ခုရှိနေတယ်အကူတစ်ခုရှိနေတယ်။အဲ့ဒါအဲ့ဒါဘယ်လိုမှမဖြစ်ခဲ့ဘူးကြာ။အဲ့ဒါကြောင့်အခက်အခဲတွေဖြစ်သွားတာ။ဟုတ်ချက်ကျွန်တော်ပြောချင်တာအတိုင်းနာဒီကတွေမှာ90ပြည့်နေတယ်လည်းမတူတဲ့အချက်တစ်ချက်ရှိတယ်။အဲ့ဒါကပါလေဆိုတော့အခုဒီနေခုနှစ်ခုမှာအတိုင်းနာပါတီကအရင်90ပြည့်နေတော့လို့တစ်ခုစီမဟုတ်တော့ဘူး။အုပ်စုနှစ်စုဝင်ကြံသူဖြစ်နေတယ်။ဆိုတော့အဲ့ဆိုဒီကတော့နားလည်မှာပါတော့ဒီနေတိုင်းဒီနေတိုင်းမှာအုပ်စုတွေရှိတယ်ဟုတ်အဲဒါပါတီပေါ်ကလည်းလူမျိုးစုတစ်ခုတည်းနဲ့ပူဇော်ပြုပြီးပြိုင်နေဥစ္စာမဟုတ်တော့ပဲအဲဒီလူမျိုးတစ်ခုကပါတယ်ပါတီနှစ်ခုဖြစ်တယ်သုံးခုဖြစ်တယ်လေးခုဖြစ်တယ်စသည်လို့ဖြစ်ခဲ့တယ်အခုဒီ2015မှာဒါထူးခြားမှုဖြစ်တယ်သူတော့နိုင်ငံရေးတရားခွဲတဲ့လူများကဒါကိုစိတ်ဝဲလီကြားဝမှာဆိုတဲ့အဲဒီရားတဲ့မှာမှနော်အမျိုးသမီးတို့ဒီပေါ်ကပြည်နေဒီမှာဝေမေရေးဆိုရင်မဲပြပြားသွားမယ်အဲအဲ့ဒါကိုသိကြည့်ကြတာပါသူမဟာမိတ်ချင်းဆိုတော့ညီနိုင်တဲ့နယ်လို့ဆိုသူယူဆပါတော့အဲယူဆရတဲ့သူတို့ဆွေးနွေးကြတယ်ရှိပါတယ်ဒါပေမဲ့ဒီနေ့ဒီအချိန်ကြီးတော့သူတို့ယူသားဆုံးပြောရမယ်ဆိုတော့လက်ဆန္ဒနယ်ဒီကိစ္စနဲ့ပတ်သက်လို့အသေးစိတ်ကျွန်တော်ဒါမှမဆွေးနွေးနိုင်ကြဘူးအဲ့ချက်အဲ့အတွက်တော့အခက်အခဲရှိသေးတယ်တော့ဥယျာထွန်းတို့ပါတီရဲ့ NLD ဘောကနာတော့ဥယျာထွန်းရဲ့တူရဲသဘောထားအမြင်ပေါ်လေဒါတန်ဖိုးထားပါတယ်ကျွန်တော်တို့ပါတီအနေနဲ့အမြင်ကောပါတီအမတ်ရောက်နေတဲ့ဘလောက်သိပါလဲခင်ဗျာ NLD ရဲ့တိုင်းရင်းသားရေးအပေါ်ဥယျာထွန်းတို့ကြားဖြူပါတီရဲ့သဘောထားအဲကျွန်တော်တို့တိုင်းရင်းသားအရေးကိစ္စနဲ့ပတ်သက်လို့ကျွန်တော်တို့ပါတီရဲ့သဘောထားကတော့ Federal စနစ်ကိုဒီတွားဖို့ပါပဲ Federal စနစ်ကိုတွားဖို့မှာကျွန်တော်တို့ကယခုလက်ရှိအပြည်နယ်ခုနှစ်ခုနဲ့တိုင်းဒေသကြီးခုနှစ်ခု14ခုဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကပိုင်းခြားထားတဲ့အတိုင်းကိုကျွန်တော်တို့ကလက်ခံတယ်သို့တော့အဲ့ဒီဒီပြည်နယ်နဲ့တိုင်းဒေသကြီးတွေကိုပေးထားတဲ့ကျွန်တော်တို့ဒီလုပ်ပိုင်ခွင့်အာဏာပေါ့နော်ဥပဒေပြည်ရေးနဲ့အုပ်ချုပ်ရေးအာဏာတွေကိုဖက်ဒရယ်စနစ်တစ်ခုပြည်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 ဖြစ်အောင်ပေါ့ကိုယ့်ကျမကိုဖန်တီးနိုင်တဲ့အနေအထားမျိုးအထိရောက်အောင်တိုးချဲ့ပေးသွားဖို့ဆိုတော့ရည်ရချက်ကိုကျွန်တော်တို့ထားပါတယ်အဲ့တော့ SNLD လို့ခေါ်တဲ့အဲကြားကောင်းပါတီနဲ့ကွဲလွဲတာကတော့သူတို့ကဒီပြည်နယ်
ရှိပြည်နယ်ပဲပေါ့ဗမာကတိုင်းဒေသကြီးခုနှစ်ခုကိုပေါင်းပြီးတော့ပြည်နယ်တစ်ခုအနေနဲ့ပဲရှိပြည်နယ်ဆိုတာလူမျိုးလိုက်လူမျိုးလိုက်ပြည်နယ်တစ်ခုကိုပဲအဲသူတို့ကအသိမှတ်ပြီးတယ်ဖက်ဒရယ်စနစ်ကိုသွားမှာခြင်းကတော့အတူတူပဲဖြစ်ပါတယ်ပွဲပြားခြားနာတာက14ပြည်နယ်လားအဲ7ပြည်နယ်လားဆိုတဲ့ကိစ္စမှာပဲပွဲပြားခြားနာတာဖြစ်ပါတယ်ဟုတ်ကဲ့ NLD ရဲ့သဘောထားကတော့ဒီကိစ္စပြည်နယ်အဲ Federating Units ပေါ့လေအဲ့ဒါဘယ်နှခုပါဝင်မယ်ဆိုပြီးတော့သဘောထားလည်းလို့သိပါတယ် NLD ရဲ့သဘောထားကဒီကိစ္စမှာNLD ကဒီဖက်ဒရယ်စနစ်သွားဖို့ကိစ္စနဲ့ပတ်သက်လို့ဒီကျွန်တော်ရှင်းရှင်းလင်းလင်းမသိပါဘူးသူတို့ချမှတ်ထားတာရှိကောင်းလည်းရှိမယ်ပေါ့လေသို့တော့အဲလောလောဆယ်အားဖြင့်တော့မကြာခဏသူတို့ပြောနေတာက436ပြင်ဆင်ရေးနဲ့59စာလုံးပြင်ဆင်ရေးဆိုတဲ့ကိစ္စမှာပဲအယုံစိုက်နေတဲ့အတွက်ကြောင့်မလို့ဒီဟာနဲ့ပတ်သက်လို့သူတို့ policy ရှိကောင်းရှိနိုင်ပေမဲ့ကျွန်တော်တော့အဲထပ်ခါတလဲလဲဒီကိစ္စနဲ့ပတ်သက်ပြီးဖက်ဒရယ်ဒီခုဒီခေါင်းရည်နဲ့ပတ်သက်ပြီးကျွန်တော်တို့တိုင်းပြည်ရဲ့ကနေ့ပထမအဦးဆုံးအဓိကဖြည့်ဆည်းရမယ့်ပြဿနာအဖြစ်နဲ့ဖြည့်တန်းသူတို့တင်မထားဘူးဆိုတာကိုတော့သိထားမိပါတယ်